ပြောပွဲမျိုးနယ်တွင်အမျိုးသားအောင်ပွဲနေ့အကြောင်းသိကောင်းစရာအသိပညာပေးဖို့ပြောပွဲတော့ရှိကိုနိုဝင်ဘာလ7ရက်နာနေ့10နာရီကမြို့နယ်ရုံး community center ခန်းမှမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါဗျာ။မင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ပြောပွဲမြို့နယ်ရုံးပြန်ကြားရေးမြို့သူဆိုင်ရာစီထံမှာ community center ခန်းမှမှာပြုလုပ်ခဲ့ပွဲရတော့မြို့သားအောင်ပွဲနေ့အကြောင်းသိကောင်းစရာဆွေးနွေးပွဲဖြစ်ပါရှင်။ကျွန်တော်တို့ပြန်ကြားရေးမြို့သူဆိုင်ရာစီထံအနေနဲ့ပြည်သူများကိုသိပညာပို့ထားရရှိစေဖို့အတွက်ဒီနေ့ပြုဆောင်နေဆောင်ရွက်ရရှိရမှာဒီနေ့မှာဆိုရင်ကစားဒီကလာမှာဒီကအောင်ပွဲလေးကိုဆက်ရောက်ပါမှာဖြစ်တဲ့အကြောင်းကိုကျွန်တော်တို့ဒီမှာအထောက်အကူရင်းတော်ဆံမကိုပြစ်ခေါ်ပြီးတော့မှကျွန်တော်တို့ဒီကအောင်ပွဲလေးအကြောင်းကို talk show အနေနဲ့ဆွေးနွေးမြင်းမြန်းတော့မှာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ဆံမရဲ့အမိနဲ့တာဝန်ရပ်ဆိုင်တဲ့ဘက်ကိုဝေစစ်ပြီးပါ။ဟုတ်ကဲ့ကျွန်တော်ကတော့ကျွန်မရဲ့နာမည်ကတော့ဝင်းကြီးပါ။ကျွန်မမန္တလေးကိတ္တရီမြို့ကြီးခရိုင်ပြဝဲမြို့နယ်အမှတ်3အခြေခံပညာအထက်တန်းကျောင်းမှာလေလေပြည့်စင်မှာအဖြစ်နဲ့တောင်းဆက်ဆောင်နေပါလိမ့်ရှင်။အဲဒီမြို့သားအောင်ဝင်းနေဖြစ်ပေါ်တာကိုအကြောင်းကိုလည်းဆင်းပြေးပါအောင်ရှင်။ဟုတ်ကဲ့မြို့သားအောင်ဝင်းနေဆိုတာကကျွန်တော်ကမြို့သားအောင်ဝင်းနေဆိုတဲ့စကားလုံးမှာအရက်ထဲမှာတော့မြို့သားအောင်ဝင်းနေဆိုတာယောက်ျားလေးတွေအတွက်အောင်ဝင်းနေလို့လွယ်မှားစွာနဲ့အမှတ်ယူနေကြပါလေ။မြို့သားအောင်ဝင်းနေဆိုတာယောက်ျားလေးတွေအတွက်သတ်မှတ်ထားတာမဟုတ်ပါဘူး။မြို့သားရဲ့စိတ်တက်ရှိတဲ့မြမအမျိုးသားရဲ့အောင်ဝင်းနေကိုမြို့သားနေလို့ခေါ်ဆိုကြည့်ဖြစ်ပါလေ။ဟုတ်ဒီမြို့သားနေမြို့သားရေးရာစိတ်တဲ့မြို့သားရေးစိတ်တဲ့ရှိတဲ့သူတွေစတင်ပြီးတော့ဆန်းလမ်းပြတပိတ်မှောက်ကောင်းသူတပိတ်မှောက်ခဲ့တဲ့အကြောင်းကနေပြီးတော့စခဲ့တယ်။အဲ့ဒီမှာကျွန်တော်တို့ရန်ကုန်တက္ကသိုလ်မှာ1882ခုနှစ်ဒီဇင်ဘာလမှာဆုံးစည်းရည်နေမှာရန်ကုန်တက္ကသိုလ်ဒါကြောင့်မုံမားဆုံးဆယ်ရက်နှစ်မှာရန်ကုန်တက္ကသိုလ်မှာဖြစ်ပေါ်ခဲ့တဲ့ပထမကျောင်းသားတပိတ်ကပထမကျောင်းသားတပိတ်ရဲ့အောင်မြင်မှုကိုဒီမှာကအမျိုးသားလေးကိုတက်မှတ်ဖို့ခေါ်လေဖြစ်ပါလေရှင်။ဟုတ်ကဲ့ပါရှင်။မျိုးသားအောင်ပွဲလေးကိုဘာကြောင့်မြန်မာရဲနဲ့တက်မှတ်ထားတာကိုလည်းဆင်းပြေးပြပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်တို့မျိုးသားချင်းအောင်ပွဲကိုမြန်မာရဲနဲ့တက်မှတ်တယ်ဆိုတဲ့အကြောင်းမှာ1922ခုစစ်တေမာလာ73ရက်နေ့မှာရန်ကုန်မြို့ဂျူလီဟောမှာဝိုင်းအင်ပီအသင်းကနေပြီးနဝမအတိမြောက်အစည်းအဝေးအဖြစ်တက်မှတ်ခဲ့ပါတယ်အစည်းအဝေးကျင်းပခဲ့ပါတယ်အဲ့ဒီအစည်းအဝေးမှာမြမပထမကျောင်းသားပိတ်ဖြစ်တဲ့မြမအမျိုးသားရဲ့အောင်ပွဲနေ့ဟာဇာတိသွေးဇာတိမဲ့အပြည့်အဝနဲ့နေချဲကတော့လက်မြောက်အရှုံးပေးခဲ့ရတဲ့နေ့ဖြစ်တဲ့အတွက်ကြောင့်လို့မြမအမျိုးသားရဲ့အောင်မြင်တယ်မြမအမျိုးသားတွေရဲ့ဆန်းဆောင်မှုညင်းမှုနဲ့ချက်အစိုးရအောင်မှလက်ထက်လက်နဲ့လက်မြောက်အချုပ်ပေးခဲ့ရတဲ့ရည်ဖြစ်လို့သာတိသွေးသာတိမန်တက်ကြွစီမှုနဲ့အမျိုးသားရေးစိတ်ဓာတ်ကိုအနှစ်သာရရှိရှိဆုံးဖြတ်နိုင်မှုရာအတွက်မြမရဲ့မြမလားနဲ့ပဲသတ်မှတ်ပေးခဲ့ပါလိမ့်ရှင်။ယခုသတင်းကိုပြပို့ထားသူကတော့မင်းမင်းကျွေးပြန်ဆက်ဖြစ်ပါတယ်ခင်ဗျာ။